준비했습니다. 스야잇 캥구루만 당시양 아저씨 탕구연서 적군이 만리묘 이나보니 비로 아우난 제이다드 당시양 아저씨 군의 무이바디 아파우옹푸 아미도케노피디 파겐마 ဘိုးတော်ဖျားကြီးအဆက်အနွယ်မိခင်မှာကိုးခရိုင်မျိုးသားတန်ရွာမင်းသားဤသမီးတော်ဖြစ်ရာနန္ဒလီနှင့်တွင်ဝင်သည်ကိုလိုနီခေတ်ဦးထင်ရှားသောမြမပညာရှိတိရိစတုရကပလပွဲခံကျောက်စီယုံစေယီကြီးဦးပေနှင့်ညီကိုတဝံဝဲတော်ဆက်သည် Mandalimu Yazakuru Burzeya Mogong Ziaro Tengaza Tait Sacha Ukitara Now Molmian Yok Siaji Uyan Nenu Tama Priyadi Sabi Ne Kapya Lenga Sazi Zagumia Tengu Gedi ဇေနာဘုံခေ 29 မိဝိဒီဘောမင်းလက်ထက်တိုင်းသာမင်းကြီးဝင်စရေးအဖြစ်မှုတော်ထောင်ရွက်ခဲ့သည်ဒီဘောမင်းပါရမီရန်ကုန်မြို့သူပြောင်းကကြီးမြန်တန်ရက်ွယ်၌အခြေချခဲ့သည်ကြီးမြန်တန်ရက်စံကုန်လေဥပိုင်အမိဒေါ်ခိရိုဤသမီးဒေါ်အုံးနှင့်အိမ်လုံးကြသည်ပုံနှိမ်စနစ် စီးရိုင်များတီထောင်ပြီးစာအုပ်စာတမ်းများရေးသားခဲ့သည်စီးပွားရေးပြည်လည်လာသည့်နှစ်အမြအိမ်လုံးဆက်လက်များခဲ့သည်ဟန်သာဝရီပြိတကတ်တိုင်၌စာပြင်ဧရိယာအေရီတာလုပ်ငန်းလုပ်နေစဉ်ဟန်သာဝရီတတိမစ္စတာရီပလီတိုက်တွင်းမောင်မိုင်းဝတ္ထုချမောင်ရွတ်တဲ့မောင်မိုင်းတုံးတွဲရေးသားခဲ့ရာလူကြိုက်များ၍ထင်ရှားလာခဲ့သည် မောင်မိုင်းဝတ္ထုအပြင်စိန်ကလေးဝတ္ထုလက်တွဲထောင်900ငါးခုနှစ်ခင်ခင်ညော့ဝတ္ထု1905ခုနှစ်မြားကလေးဝတ္ထု3တွဲ1912ခုနှစ်မောင်ပါတမ်းမတမ်းမေဝတ္ထု3တွဲ1914ခုနှစ်စကားတောင်စာဝတ္ထု မောင်ဖန်ကလေးဝတ္ထုစားတဲ့ဝတ္ထုစကားပုံဆုံးမသာနဲ့အခြားစာအုပ်စာတန်းအချို့ရေးသားခဲ့ပါသည်စေတခင်ကိုယ်တော်မိုင်းကိုဧပြီလ8ရက်နေ့ထောင်1924ခုနှစ်ရန်ကုန်မြို့အလုံရက်၌ကွယ်လွန်ခဲ့ပါသည်မကွယ်လွန်မီနှစ်နှစ်ကပင်မျက်စိကွယ်ခဲ့သည်နောက်မှာ တကယ်တခင်ကိုယ်တော်မိုင်းကိုကြီးအကျင့်ပင်ဖြစ်ပါသည်ယေရှုတပါ